ချန်ပီနယ်မြောက်ပိုင်းမှာအော်တိုဘလာ28ရက်နေ့ကစတင်လိုက်တဲ့တစ်တုံညာနစ်ခွန်စစ်စင်ရေးဟာအချိန်ကာလတလားကျော်ကြာလာချိန်မှာတိုက်ပွဲတွေပုံမူကျယ်ပြန့်လာသလိုအာနာသိန်းစစ်တပ်ကဆက်လက်ပြီးအထိနာနေပါဗျ။တော်လန်ရေးတပ်ဖွဲ့တွေကမြို့သိမ်းတိုက်ပွဲတွေဆက်လက်ဆင်နွှဲနေပြီးဒီကနေ့နိုဝင်ဘာလ29ရက်နေ့အထိအနည်းဆုံးမြို့ပေါင်း12မြို့ကိုတော်လန်ရေးတပ်ဖွဲ့တွေကသိမ်းပိုက်ထားနိုင်ပြီးအထိနာတဲ့စစ်ကောင်စီတပ်ဘက်ကလက်နက်ချအလင်းဝင်နာတပ်ရင်းနှစ်ခုအထိရှိလာပါဗျ။ကိုကန့်ဒေသကုန်းချမ်းမြို့အခြေစိုက်တဲ့အမတ်125ချီလင်တက်ရင်တရင်လုံးမနေ့နိုဝင်ဘာလ28ရက်နေ့ကအလံပြူပြပြီးလက်နက်ချခဲ့တယ်လို့ကိုကန့်တက် MNDA ဘက်ကအတည်ပြုပါရယ်ပြီးခဲ့တဲ့နိုဝင်ဘာလ12ရက်နေ့ကလောက်ကင်မြို့အခြေစိုက်ခလာရ129တက်ရင်မူဘုံမူးကျော်ရဲအောင်ဦးဆောင်ပြီးလူတရာကျော်ပါဝင်တဲ့တက်ရင်တစ်ခုလုံးလက်နက်ချအလင်းဝင်ခဲ့ပြီးအခုဆက်လက်ပြီးလက်နက်ချလာတဲ့ခလာရ125ဟာတက်ရင်လိုက်လက်နက်ချအလင်းဝင်တဲ့ဒုတိယမြောက်တက်ရင်ဖြစ်ပါရယ်ခလာရ125ဟာအရှေ့မြောက်တိုင်းစစ်ဌာနချုပ်လောက်ခံဖြစ်ပြီးလောက်ကင်မြို့အခြေဆိုင်ဒေသကုကဲမှုစစ်ဌာနချုပ်ဒကဆလောက်ကင်ရဲ့ကုကဲမှုအောက်မှာရှိတဲ့တပ်ရင်း9ခုတည်းကတစ်ခုဖြစ်ပါတယ်။ကုန်းချမ်းမှာအခြေချတဲ့ဒီ15တပ်ရင်းတရင်လုံးကလက်နက်ချအလင်းဝင်လာပြီနော်။ဆရာတို့ခေါ်တဲ့ကုန်းချမ်းမြို့နယ်ပေါ့နော်။ကျွန်တော်တို့ခေါ်တာရှင်းဝံဒေသပေါ့။ဒီဒေသတစ်ခုလုံးကိုကျွန်တော်တို့ကပြန်လည်ထူထောင်နိုင်ခဲ့ပြီပေါ့နော်။ကုန်းချမ်းဆိုတာကလည်းကျွန်တော်တို့ရဲ့တမိုင်းဝင်ကိုလိုလိုမျိုးတမိုင်းဝင်အောင်မြင်မှုတခုဖြစ်တယ်ပေါ့နော်အနှစ်ပေါင်းလဲ40လောက်ရှိတဲ့တက်စခန်းကြီးတခုဖြစ်တယ်ပေါ့နော်ဒီကွန်းလုံထက်တော်မှခိုင်မာတဲ့စခန်းကုန်းကြီးဖြစ်တယ်ပေါ့ဆိုတော့ဒီလိုစခန်းကုန်းတော်မှအခုကနောက်ဆုံးလက်နက်ချအလင်းဝင်တယ်ဆိုတော့ဒီစစ်ကောင်စီရဲ့ပြုတ်ကွဲမဲ့လက္ခဏာသူတို့အတွင်းပိုင်းမှာဘလောက်ပြက်စီးနေပြီလဲဆိုတာကိုလည်းဒါကကျွန်တော်တို့ကောင်းကောင်းသိနိုင်တယ်ပေါ့နော်တခါချင်းပြည်နယ်တောင်ပိုင်းကမြို့တစ်မြို့ကိုလည်းတော်လန်ရေးပူပေါင်းတပ်ဖွဲ့တွေကဒီကနေ့မှသိမ်းပိုက်နိုင်ခဲ့ပါတယ်။မတူဝီမြို့နယ်မိုင်60အကွာမှာရှိတဲ့ရေဇာမြို့ကိုဒီကနေ့မနက်ပိုင်းမှသိမ်းပိုက်နိုင်ခဲ့တာဖြစ်တယ်လို့ချင်းကာကွယ်ရေးတပ်ဖွဲ့တစ်ခုဖြစ်တဲ့ CDF ဇော်တောင်ကတာဝန်ရှိသူကပြောပါတယ်။ကျွန်တော်ဒီရေဇာမြို့စခန်းကုန်းပေါ့နော်တကုံလေးကမှတပ်နယ်ရေးတွေကလာစီတော့ရှိကူယူထားနေရလို့ကျွန်တော်တို့ပူပေါင်းတပ်ဖွဲ့ဒီ SMS ပေါ်တော့ဒီတော့တော့ဆိုပြီးမလာလောက်တူစင်ထောင်းဆိုရင်းနော်အပ်နေပြီးတော့မတူပြီးနဲ့ဒီအဖြစ်ပူပေါင်းတပ်တွေနဲ့ကျွန်တော်တို့ဒီမနေ့ရှင်နိုင်မှာအပြည့်စင်တင်းစင်တဲ့တင်းလေးရရှိနိုင်မှာဟုတ်ဒီလက်တင်တပ်ပွဲမှာဒီဒီနေ့အပြည့်တပ်တွေမတိုင်ခင်ထိကတုံးရောက်လက်နဲ့ချပြီးတော့လက်လက်လေရောက်လာတယ်လက်လက်မပါဘဲနဲ့ကရှေ့ရောက်ရောက်လာတယ်အားလုံးပေါင်း70ရောက်ပေါ့နော်ကျွန်တော်တို့ဒီမှာခါလေးဝင်လာတဲ့သူရှိတယ်ဒါပေမဲ့ကျန်တဲ့ဟာတွေတော့တက်သေးပါလေဆိုတော့ဒီမနေ့မှာလည်းကျွန်တော်တို့အားလုံးဆွဲမှာစကန်တင်းနဲ့ပါသွားတယ်ပြောချင်းပြည်နယ်က recorder မျိုးလိုင်လင်းပီမျိုးတွေကိုအခုနိုဝင်ဘာလအတွင်းတော်လိုင်းတက်ဖွဲ့တွေကတင်ပိုက်ထားနိုင်ပြီး razor မျိုးဟာချင်းပြည်နယ်မှာတတိယမြောက်တင်ပိုက်နိုင်တဲ့မျိုးဖြစ်ပါတယ်ဒါအပြင်စကိုင်းတိုင်းအလဲပိုင်းကဒဇယ်မြို့မှာလည်းမြို့သားညီမျိုးရေးအစိုးရ NUG လောက်ခံကာကွယ်တပ်ဖွဲ့တွေကမြို့သိမ်းတိုက်ပွဲဆင်နွှဲနေပြီးစစ်ကောင်စီဘက်ကအသေးအတန်ခုခံနေရတယ်လို့ဒီကနေ့မိုးလယ်ပိုင်းအထိဆက်သွယ်မေးမြန်းချက်တွေအရသိရပါတယ်။ဒဇယ်မြို့ပေါ်မှာစစ်သားတွေတက်ဆွဲထားတဲ့ထွေအုပ်ယုံရဲစခန်းဘောလုံးဝင်စတဲ့နေရာတွေကိုတော်လိုင်းတပ်ဖွဲ့တွေကအလုံးအင်းဝင်ရောက်တိုက်ခိုက်နေတယ်လို့စစ်တပ်ဘက်ကလေကြောင်းတိုက်ခိုက်မှုတွေလည်းလုပ်နေတယ်လို့မြို့ကန်တဦးကအခုလိုပြောပါတယ်။ကျန်တဲ့နိုင်ွယ်ရတယ်ဆရာကလည်းအမီတို့ကလည်းဝါပြင့်မယ်ဆိုတာလည်းမသိတဲ့အခါတော့ဒီဝယ်လာရင်လည်းအဲ့ဒီမှာအဲ့နဲ့တိတ်နေရတော့ခုနှစ်ရက်ရှိရလောက်ရှိသွားတိတ်နေရအခုတော့အတန်လေးကတော့ကြာနေတော့မှတနေ့ကအပြစ်တိုက်မှတော့ပြောရပဲတညာလုံးတိုက်တာလည်းဆက်တနင်္ဂနွယ်တွေကမြို့မှာကလည်းလူကလည်းမရှိတော့ဘူးအခုလုံးဆက်ကုန်ကြတာချန်ပီယံနယ်မြောက်ပိုင်းမှာညီနောင်မဟာမိတ်သုံးဘွဲ့နဲ့မဟာမိတ်ပူပေါင်းတပ်ဖွဲ့တွေကပန်ဆိုင်မုံကိုဖောင်းဆိုင်ချင်းရွှေဟော်ကွမ်းလုံတိန်ဒီစတဲ့အနည်းဆုံးမြို့ပေါင်း6မြို့ကိုတိမ့်ပိုက်ထိန်းချုပ်ထားနိုင်ပါတယ်။တစ်တုံညာနှစ်ခွန်စစ်စင်ရေးနဲ့အပြိုင်စကိုင်းတိုင်းချင်းပြည်နယ်နဲ့ကင်းဒီပြည်နယ်တို့မှာလည်းတိုက်ပွဲတွေပုံမူကျယ်ပြန့်လာပြီးစကိုင်းတိုင်းမှာဆိုရင်ကောလင်းမြို့ခမ်းပတ်မြို့ရွှေပြည်အေးမြို့နဲ့ချင်းပြည်နယ်မှာဆိုရင်တော့ရီကော်ဒါမြို့လိုင်လင်းပီမြို့နဲ့ရေဇာမြို့တွေကိုကာကွယ်ရေးအဖွဲ့တွေကတိမ့်ပိုက်ထားပါတယ်ခင်ဗျာ။